Lesson 2ကြည့်ရမယ်။သူမိရမိကုံအား under what condition ဘယ်လိုအခြေအနေမျိုးမှာလဲ။ဒီ angular acceleration ဆိုတာကထောင်ပြောင်းရှိန်ကိုပြောတာ။ of a rotating object လည်နေတဲ့ပစ္စည်းပေါ့။အဲလည်နေတဲ့အရာဝတ္ထုတစ်ခုရဲ့ထောင်ပြောင်းရှိန်က is equal to 0သူကတုံများဖြစ်မလဲလို့မေးတာ။ဆိုလိုချင်တာက effort တန်ဖိုးကဆိုတော့ဘယ်အချိန်မှာတုံများဖြစ်မလဲလို့မေးတာ။effort 0ဖြစ်မဲ့ခြေမှုရှင်းရှင်းလေးပဲ acceleration ဆိုတာဆိုတော့ velocity ပြောင်းလဲနှုန်း velocity ပြောင်းလဲတဲ့နှုန်းနေတူနေတယ်ဆိုလိုချင်တာက velocity မပြောင်းတော့ဘူးဆိုရင်ဆိုတော့ acceleration မရှိဘူးပေါ့ပထမတစ်ဆက်ကမှ velocity ကဆိုတော့အထားပါတော့ pi radian နဲ့30 radian per secondဒုတိယတစ်ဆက်ကမှာလဲ30 radian per second တတိယတစ်ဆက်ကမှာလဲ30 radian per second ဒါဆိုရင် time interval တူညီတဲ့ time interval တစ်ခုချင်းဒီမှာ velocity ကဒီထောင်ပြောင်းတဲ့အလင်ကအကုန်လုံးက30 radian per second နေပဲဖြစ်နေခဲ့မယ်ဒါလို့အခြေအနေမျိုးဆိုရင်ဇေရောကထောင်ပြောင်းတဲ့အလင်ကသူက constant ဖြစ်သွားပြီအင်္ဂလိပ်လို့ဆိုရင် angular velocity က constant ဖြစ်သွားပြီအဲ့လိုအခြေအနေမျိုးဆိုရင်ဇေရောကတောင်ပြောင်းအလှင်က constant ဆိုရင်ဆိုတော့တောင်ပြောင်းတဲ့အချိန်မရှိတော့ဘာလို့လဲဆိုတော့အလှင်ပြောင်းလဲခြင်းရှိတော့မှဆိုတော့အချိန်ဆိုတာဖြစ်တာအခုကအလှင်ကလုံးဝမပြောင်းတော့ပဲဂိမ်းသေးဖြစ်သွားပြီဆိုရင်ဆိုတော့အချိန်က0ဖြစ်သွားပြီဟုတ်ပြီနော်အဲ့တော့ဆိုတော့ acceleration ရှိဖို့ဆိုရင်အလှင်ပြောင်းဖို့လိုတယ်အလှင်မပြောင်းဘူးဆိုရင် acceleration မရှိဘူးဒီမှာလည်းအဲ့လိုပဲ angular acceleration 0ဖြစ်ဖို့ဆိုရင်angular velocity က constant ဖြစ်နေမှာရတယ်။ဒါဆိုရင်ဒီ rotating object က constant angular velocity နဲ့ရွေ့နေတဲ့အချိန်မှာဆိုရင်ဇီရိုရေ angular acceleration 0ဖြစ်လိမ့်မယ်။ဒီမှာဆရာပုံလေးတစ်ပုံပြထားတယ်။ပထမဒီမှာအဝါရောင်ကွက်ကစကြည့်မယ်ဆိုရင်ပထမတစ်စက္ကန့်မှာသူက theta 1ထောင်ပြောင်းတယ်။ pi by 2 radian ဒုတိယတစ်စက္ကန့်မှာ theta 2 pi by 2 radian ဒါဆိုဇီရိုကဒီမှာစုစုပေါင်းဒီ360တပတ်လုံးမှာသူက pi by 2 radian နေကြီးပဲဒီတစ်စက္ကန့်ကြီးစီမှာအကုန်လုံးက time interval တွေကတစ်စက္ကန့်နေကြီးပဲ total ဆိုတော့4စက္ကန့်ပေါ့သူတပတ်ပြည့်ဖို့စုစုပေါင်း4စက္ကန့်ကြာမယ်ဒါပေမဲ့တစ်စက္ကန့်ဒီနေမှာသူဒီ pi by 2 radian နှုံနေသူကတောင်ပြောင်းသွားတယ်ဒီလိုဆိုတော့ဒီတောင်ပြောင်းသွားတဲ့ displacement နဲ့ angular displacement တွေကဆိုတော့တစ်စက္ကန့်ကြီးစီတိုင်းမှာတူတူပဲဆိုရင် angular velocity ကလည်း constant ဖြစ်သွားပြီ changes မဖြစ်တော့ဘူးဒီပုံလေးကိုဆရာတစ်ချက်လှည့်ပြဒီမှာဆိုရင်ဆရာပုံပြီးသိတာပေါ့ဘေးမှာသူ့တိုင်းလိုက်ရတဲ့အမှတ်လေးပေါ့ဒီတမှတ်နဲ့တမှတ်ကြားထဲမှာတစ်စက္ကန့်ကြာတယ်ပေါ့နော်ဒါဆိုရင်တစ်စက္ကန့်ပြည့်တာနဲ့ तू ကစုစုပေါင်း pi by 2 radian လဲသွားမယ်နောက်တစ်စက္ကန့်မှာ pi by 2 radian လဲသွားမယ်ဒီလိုပဲတစ်စက္ကန့်တိုင်းမှာ तू ကတောင်းလျှောက် pi by 2 radian pi by 2 radian rate နဲ့ပဲ तू ကစတိုင်းတောင်းကပြောင်းနေမယ်ဒါဆိုရင်ဆရာတို့ဒီ तू ရဲ့ angular velocity က constant ဖြစ်သွားတယ်ဆရာဆက်ပြီးတော့ motion လုပ်ပြမယ်ဒီမှာအချိန်တစ်စက္ကန့်ချင်းစီတိုင်းမှာဆရာတို့ကဒီ pi by 2 radian ဆိုရဲ angular displacement ပြောင်းလဲသွားတယ်ဒါဆိုရင်နောက်တစ်စက္ကန့်လဲ pi by 2 radian နောက်တစ်စက္ကန့်လဲ pi by 2 radian သူ့မှာ velocity က changes မဖြစ်တော့ pi by 2 radian per second နဲ့ပဲသူကတောက်လျှောက်လဲဒီလိုမျိုးဆို velocity changes မဖြစ်တော့ velocity constant ဖြစ်သွားပြီဆိုရင် angular acceleration 0ဖြစ်သွားတယ်ဘာလို့လဲဆိုတော့ acceleration ရှိဖို့ဆိုရင် velocity က constant ဖြစ်လို့မရဘူး velocity ကဘာဖြစ်ကလဲ change ဖြစ်နေတာ velocity ပြောင်းလို့မှ acceleration ရှိတယ်အခုလိုမျိုး velocity က constant နှုန်းနဲ့လဲနေပြီဆိုရင်ဇီရိုလေ angular acceleration 0ဖြစ်သွားတယ်ဒါတော့စာသားလေးနဲ့တခြားပြန်ရေးမယ်ဆိုရင် angular acceleration of a rotating object is equal to 0သူ့ရဲ့ဇီရိုကတောင်ပြောင်းရှိန်ပေါ့လဲနေတဲ့ဝတ္ထုရဲ့တောင်ပြောင်းရှိန်ကတုံများဖြစ်မယ်ဘယ်လိုချိန်မှာလဲ what the body is in rotating with constant angular velocity အခုပုံမှာပြထားသလိုပဲဂိမ်းတင်တောင်ပြောင်းလှင်နေလဲပတ်နေတယ်ဂိမ်းတင်တောင်ပြောင်းလှင်ဆိုတာဟာတူညီတဲ့ time interval တစ်ခုချင်းဒီမှာသူ့ရဲ့ angular displacement နဲ့တူနေတာကိုပြောတာဟုတ်ပြီเนาะဒီမှာဆိုရင်ဆိုတစ်စက္ကန့်တိုင်းမှာသူက pi by 2 radian ဒါဆိုရင်သူ့ရဲ့ rate က pi by 2 radian per second နဲ့ပဲသူကတောက်လျှောက်ဆိုတော့လဲပတ်နေတယ်ဒါဆိုရင်သူ့မှာvelocity changes မရှိတော့ဘူးဒါဆိုရင် angular acceleration 0ဖြစ်သွားတယ်
မိခွန်းလေးကတော့တော်တော်လေးပဲမိထားတယ်အဖြေကလည်းတိတ်အများကြီးတော့မဖြေရအောင်ဒါပေမဲ့ဒီပုံကလိုအပ်မယ်ထင်လို့ထည့်ပေးထားတာဖြစ်တယ်အားလုံးကျေးဇူးတင်ပါတယ်